အားလုံးမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းကြောင်ရတွေကတော့နေ့ပြည်တော်ရှိအကြမ်းဖက်နေတဲ့တင်းတန်းကြောင့်မှအမျိုးသမီးစစ်တဲများလိမ်ပိုင်းဆိုင်ရာကြမ်းဖက်ခံရမှုကြောင့်စစ်တဲ၅ဦးထွက်ပြေးဆိုတဲ့သတင်းလက်ပူတာမျိုးအဝင်အတွက်စစ်ဆေးရန်အတွက်တပ်အင်အားမရှိအသက်ကြီးပင်စင်စားများကိုလက်နက်ပေးပြီးပြန်တုံးနေဆိုတဲ့သတင်းကြောင်ရတွေနဲ့တူနောက်ဆုံးရရှိထားတဲ့သတင်းကြောင်ရတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအဆုံးတင်ဆက်ပေးမှာကတော့နေပြည်တော်ရှိကျန်းဖတ်နေတဲ့တင်တန်းကြောင့်အမျိုးသမီးစစ်တဲများလိမ်ပိုင်းဆိုင်ရာကျန်းဖတ်ခံရမှုကြောင့်စစ်တဲ၅ဦးထွက်ပြေးဆွဲတဲ့တွင်ကိုတင်ဆက်ပေးမှာပါစစ်ကောင်စီလက်အောက်ခံစစ်လေးကျင့်ရေးအရာရှိရုံးချုပ်ဤညွှန်ကြားချက်နဲ့နေပြည်တော်ရှိကျန်းဖတ်နေတဲ့ရင်းနဲ့အထူးတပ်ဖွဲ့တင်တန်းကိုတက်ရောက်နေသည့်အမျိုးသမီးစစ်တဲများကိုတင်တန်းနီးပြများကလိမ်ပိုင်းဆိုင်ရာထိပါနောက်ဆက်မှုများရှိနေပြီးအနိုင်ကျင့်မှုများရှိနေရပြီးခဲ့သည့်ဇူလိုင်လ23ရက်နေ့ကအမျိုးသမီးစစ်တဲ၅ဦးထွက်ပြေးခဲ့ကြောင်းသိရပါသည်နေပြည်တော်မှာဖွင့်လှစ်ထားတဲ့အကြမ်းဖက်နှိမ်နှင်းရေးတင်တန်းတို့စစ်ကောင်စီတမအရာရှိနှင့်တခြားဆင့်အမျိုးသမီးစစ်သည်များကိုအတုလိုက်ခွဲမဖြစ်မနေတက်ရောက်စဉ်ရာယခုအခါအပတ်စဉ်နှစ်ထိရောက်ရှိနေပြီဖြစ်ကြောင်းသိရပါသည်။အဆိုပါတင်တန်းမှာတင်တန်းနီးပြဆရာများနှင့်ကြီးကြပ်ရေးတာဝန်ရှိသူများမှအရက်နှင့်မှုရေးစေဝါများတုံးဆွဲပြီးအမျိုးသမီးစစ်သည်များကိုတင်ရိုးထက်ကြော်လွန်ကလက်ကျင့်မှုများပြင်းပြင်းထန်ထန်လှောက်ခိုင်းခြင်းနှိပ်စက်ခြင်းနှင့်လိမ်ပိုင်းဆိုင်ရာနောက်ဆက်မှုများကိုအုပ်စုဖွဲ့ကလှောက်ဆောင်လျက်ရှိပါသည်။ထို့သို့လှောက်ဆောင်နေခြင်းကြောင့်အကြမ်းဖက်နှိမ်နှင်းရေးအပတ်စဉ်နှစ်တင်တန်းသူများမှနေပြည်တော်ဆရာကနှစ်မြင့်စာ1080ရုံအမှတ်နှစ်တက်မတော်စစ်စေးရုံမှာစစ်စစ်ချင်းများပြုလုပ်ရန်တွားရောက်ခွင့်ရစဉ်ထွက်ပြေးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဖြစ်စဉ်ကတော့23ရက်နေ့ကလို့သိရတယ်။ကျွန်တော်ဆီလာရောက်ဆက်သွယ်ရမရှိသေးဘူး။လာရောက်ဆက်သွယ်ရတဲ့ဒီအမျိုးသမီးစစ်တဲတွေကိုအန္တရာယ်တဆုံတရာမကျရအောင်အထူးကူးစိုက်ကူညီသွားမှာပါ။လာရောက်ဆက်သွယ်ဖို့လည်းမျှော်လင့်နေတယ်ဟုအမျိုးသားညီညွတ်ရေးအစိုးရရဲနှင့်တက်စီဒီအမ်များအတွက်အကောင့်ထက်ဖော်ရေးတာဝန်ရှိသူတွေကပြောဆိုပါတယ်။စစ်ကောင်စီသည်လိမ်ပိုင်းဆိုင်ရာကြမ်းဖက်ခံရထွက်ပြေးသွားသည့်အမျိုးသမီးစစ်သည်များအကြောင်းကိုသတင်းဖုံးဖိထားပြီးနေပြည်တော်နီးတဝိုက်မှလည်းပိတ်ဆို့ရှာဖွေနေကြောင်းစာရကနှစ်မြင့်ဆောင်တထောင်စစ်စေးရုံမှတာဝန်ကျခဲ့စေဘက်ဆိုင်ရာစစ်ကောင်စီတပ်ဖွဲ့ဝင်ထံကနေသိရပါသည်အကြမ်းဖက်နေနေတဲ့အထူးတပ်ဖွဲ့တင်တဲ့ကိုအမျိုးသားအမျိုးသမီးခွဲကနေပြည်တော်မိုးဆွေအမှတ်နှစ်တပ်မတော်တပ်မြင့်လေးကျင်းရင်ကြောင်းတတကနှစ်နဲ့မော်ဘီမြို့ပူပေါင်းစစ်စေးနဲ့လေဒီတင်တဲ့ကြောင်းပလာတနေရာနှစ်ခုမှဖွင့်လှစ်ထားကြောင်းတပ်တွင်နှိစက်သူများထံကနေသိရပါသည်စစ်ကောင်စီလက်အောက်ခံရန်နေတပ်ဖွဲ့များအနေဖြင့် CDN ပြုလုပ်လာပါကပြည်သူရင်ခွင်အဖွဲ့အစည်းထံသို့လာရောက်ဆက်သွယ်နိုင်ကြောင်းဖိတ်ခေါ်ထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့လက်ပုတာမျိုးအဝင်အထက်စစ်စေးရဲအတွက်တက်အင်အားမရှိအသက်ကြီးပင်စင်စားများကိုလက်နက်ပေးပြီးပြန်သုံးနေစဉ်တွင်အေယဝတီတိုင်းလက်ပုတာမျိုးအဝင်အထက်ကိများစစ်စေးရန်တက်အင်အားမလုံလောက်မှုကြောင့်စစ်မှုတန်းဟောင်းပင်စင်စားတက်ကြီးရုံများကိုလက်နက်ပေးပြီးအသုံးပြုလာကြောင်းမြို့ခံများထံကနေသိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ27ရက်နေ့ကစတင်ကလက်ပုတာမျိုးအဝင်ထွက်ကိန်းနေရာမှာရခိုင်စစ်ကောင်စီတပ်သားနဲ့ရဲများနေရာတွင်ပင်စင်စားစစ်မှုတန်းဟောင်းအသက်ကြီးရွယ်များကိုအစားထိုးကာကင်းဆောင်ခိုင်းမှုများရှိနေကြောင်းမျက်မြင်တွေ့ရှိခဲ့ရသည့်လက်ပုတာမျိုးခန့်များကပြောပါရယ်လက်ပုတာမျိုးဝင်လေးမိုင်ကိန်းမှာစစ်မှုတန်းဟောင်းဖိုးကြီးစစ်စင်းနေတဲ့အရင်ကရဲတွေစစ်တပ်တွေနေရာကိုစစ်မှုတန်းဟောင်းတွေကိုအစားထိုးတာဖုန်းတွေနဲ့စစ်ဆေးတဲ့ဖမ်းဆီးခံရတာတော့မကြားရဘူးဟုလက်ပုတာမျိုးခန့်တယောက်ကပြောပြပါရယ်အဆိုပါစစ်စေးကိန်းများနဲ့တာဝန်ထမ်းဆောင်ရအတွက်ဇူလိုင်လပထမပတ်၌မြို့နယ်ထွေဦးရုံသို့စစ်မှုထမ်းပင်စင်စားများကိုအစည်းအဝေးခေါ်ယူခဲ့ပြီးအသက်60နှစ်မှ68နှစ်ကြားတက်ကြီးရွယ်ဦးကျမ်းမာရေးကောင်းမွန်သူများကိုသာတာဝန်ပေးရခဲ့ခြင်းဖြစ်ကြောင်းစစ်မှုထမ်းဟောင်းများထံကနေသိရပါသည်။အသက်ကြီးရွယ်စစ်မှုထမ်းပင်စင်စားတွေကိုထွေဦးရုံမှအစည်းအဝေးခေါ်တဲ့ကိန်းများလုံခြုံရေးကိန်းဆောက်ဖို့အသက်60ကနေ68နှစ်ကြားကျမ်းမာရေးထရေလာပြီးကိန်းဆောင်လို့ရမယ်။နေစာချေတဲ့အတောင်ပေးမယ်။ကိုရီကတော့ညင်းလိုက်တဲ့အသက်သေးလက်ကြီးနေပြီ။ဒီစစ်မှုထမ်းတာဝန်ကိုတမင်နာကျင်လို့ငိမ့်စားယူလိုက်တာအင်အားမလုံလောက်တော့ဘူးနေစာကျေးတောင်းကို9000ပဲရလို့ကားတွေဂိတ်ဖြတ်တာနဲ့ပတ်စံဆွတ်တောင်းနေကြရလို့ပြန်ကြားတယ်ဟုအသက်ကြီးပင်စင်စားစစ်မှုထမ်းဝန်ထမ်းတောက်ကပြောပြပါတယ်ထို့ပြင်မြို့ဝင်ထွက်ဂိတ်တစ်ခုဖြစ်သည့်စာချင်းချောင်းတရာဂိတ်နိုင်လေဇူလိုင်လ25ရက်နေ့မနက်ပိုင်းကစပြီးစစ်မှုထမ်းဟောင်းပင်စင်စားတချို့နဲ့ဖြူစော်တီအဖွဲ့ဝင်များမှဒေသခံထော်လာကြီးမော်တော်ယာဉ်များနဲ့စိုင်ကယ်စီးနေသူများထံမှလက်ကင်ဖုန်းများကိုစစ်ဆေးစဉ်တအုပ်လေရင်ငွေကျပ်တထောင်မှ1000ဝန်းကျင်ထိငွေကျပ်ကောက်ခံမှုများရှိနေကြောင်းကိုရိုင်းကြုံတွေ့ခဲ့ရဒေသခံများကပြောပါရယ်စာချင်းချောင်းတရာဂိတ်မှာအဖိုးကြီးရင်နဲ့ဖြူစော်တီအင်အားကမနေဘူးမြို့ဘက်ကလာသည်များလူတွေစိုင်ကယ်တွေကားတွေထော်လာကြီးတွေကိုငွေတောင်းနေရကြုံခဲ့ရတယ်ကျွန်တော်ဆို9000ပေးလိုက်ရတယ်ဖုန်းလည်းဖွင့်ပြရတယ်ဟုကိုရိုင်းကြုံတွေ့ခဲ့ရတယ်ပြင်းထန်တွင်ကျင်းရဒေသခံတောက်ကပြောပြပါရယ်အေယဝတီတိုင်းမှာပြီးခဲ့တဲ့မေလမှာစပြီးမြို့နယ်အလုံးနီးပါးရှိမြို့ဝင်ထွက်စစ်ဆေးဂိတ်တွေကိုစစ်ကောင်စီကပြန်လည်ရုပ်သိမ်းခဲ့တော့လေဇွန်လမှာစပြီးဂိတ်ချို့ပြန်လည်ဖွင့်လှစ်ခဲ့ပါရယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ပဲခူးတိုင်းကြောက်ကြီးမြို့မှာနတ်တန်ခွေမြို့ကြားကားလမ်းကိုလုံးဝအသုံးပြုခြင်းမပြုရန် KNDO ကညွှန်ကြားချက်ထုတ်ပြန်ဆွဲတဲ့တွင်ပဲခူးတိုင်းကြောက်ကြီးမြို့မှာနတ်တန်ခွေမြို့ကြားကားလမ်းကိုလုံးဝအသုံးပြုခြင်းမပြုရန် KNDO မြို့သားကာကွယ်ဖွဲ့ KNDO ကညွှန်ကြားချက်တည်းထုတ်ပြန်ပါရယ်
KNLD ညွှန်ကြားချက်သည့်အချက်၅ချက်ပါရှိပြီးလက်ရှိမှာအာဏာသိမ်းစစ်ကောင်စီသည့်ပြည်သူများကိုတိုင်းကတဘောနှင့်အသုံးပြုစေလှုံ့ဆော်မှုများကိုနှိမ့်ညွှန်ဆောင်တဲ့ဆောင်ရွက်နေကြောင်းကြေညာချက်မှာရေးသားထားပါသည်။ဇူလိုင်လ၂၉ရက်နေ့မှစတင်ကြာကြီးမြို့မှာနှစ်တန်ခွင့်မြို့ကြားကားလမ်းပေါ်သို့သွားလာမှုများလုံးဝမပြုလို့ရန်ကားလမ်းနှစ်ပင်ရှိကြရမြန်မာနေထိုင်ကြသောပြည်သူများအနေနဲ့ကြွရများတွင်ညနေ၆နာရီမှနန
ုတ်ကြောင်းညွှန်ကြားချက်ကိုစုလိုက်လာ၂၈ရက်နေ့မှစတင်ပြန်လည်မယုံမသိမချင်းအတိဖြစ်ကြောင်း KNDO အမှတ်3တည်ရင်မှုကလက်မှတ်တွဲကြေညာချက်ထုတ်ပြန်ထားပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ရေစကြိုမှာရိတ်ခါလာပိုသည့်စစ်ကြောင်းကိုအနီးကပ်ပစ်ခတ်တိုက်ခိုက်မှုစစ်သား၃ဦးသေဆုံးခမမြို့နီမှာစစ်ကားတစ်စီးကိုတိုက်ခိုက်မှု၅ဦးသေဆုံးဆိုတဲ့တင်မကွေးတိုင်းရေစကြိုမြို့နယ်ရှင်မတောင်ပေါ်သို့ရိတ်ခါပိုပြီးပြန်ဆင်းလာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုအနီးကပ်ပစ်ခတ်တိုက်ခိုက်ရာစစ်သား၃ဦးသေဆုံးခဲ့ကြောင်းရေစကြို PDF မှတာဝန်ရှိသူတယောက်ကပြောကြားပါတယ်ဇူလိုင်လ26ရက်နေ့မနက်ပိုင်းကရှင်မတောင်ပေါ်ရှိအကြက်ဖက်စစ်တပ်အထိုင်စခန်းကိုရိတ်ခါများပို့ဆောင်ပြီးပခုတ်ကူတို့ပြန်ဆင်းလာသောအကြက်ဖက်စစ်သားပြူစောတိပူပေါင်းစစ်ကြောင်းကိုချင်းရကုန်းကျရာနဲ့တန်းတိုကျရာကြားရောက်တိုက်ခိုက်ရန်ပြင်ဆင်ထားတဲ့မိုင်းကျူးဖြန်ယူနေသည့်စစ်သားတောင်းကိုအနီးကပ်ပစ်ခတ်ရာတေဆုံးခဲ့ကြောင်းသိရပါတယ်ရှေ့ကနေတက်လာတာက9ကောင်ဒါပေမဲ့မိုင်းကျူးတွေကိုဝင်ဖြတ်တာက3ကောင်အဲ့ဒီ3ကောင်ကိုပေ50အကွာလောက်ကနေအနီးကပ်ပစ်စောခဲ့တယ်ပွဲချင်းမိသေးတယ်ပြီးနောက်ကျန်တဲ့စစ်ခွေးနဲ့အပြန်အလှန်တိုက်ပွဲဆက်ဖြစ်တယ်9ကွာလောက်ကြာခဲ့တယ်ကျွန်တော်တို့ရဲဘော်တွေကလက်ဦးမှုရယူပြီးအပိုင်ပစ်ခဲ့ရတာဆိုတော့အထီးကိမရှိခဲ့ဘူးစစ်ခွေးတွေတာအိုတာဝရိုင်ဘက်ကနေပခုတ်ကူကိုပြန်တဲ့အချိန်မှာခေါင်းဖက်စီစီထားတာရောလက်မောင်းပတ်တီစီထားတာရောဒဏ်ရာရတဲ့သူတွေရော10ယောက်ကျော်လောက်ရှိရဲ့ရဲစကြိုဘက်ကမှတာဝန်ရှိသူတယောက်ကပြောကြားပါတယ်အကြံဖက်စစ်ကြောင်းသည်ဇူလိုင်လ24ရက်နေ့ကရေစကြိုမြို့နယ်ရှင်မတောင်ပေါ်သို့ရိတ်ခါပေါ်ရန်ပခုတ်ကူမြို့တပ်မတရား1စစ်သားများနဲ့စင်းချောင်းကျေးရွာမှပြူစောတိများပူပေါင်းကချက်လီအင်အား80ကန့်ဖောက်ကား2စီးနဲ့ထွက်ခွာလာခြင်းဖြစ်ကြောင်းရှင်မတောင်ပေါ်သို့အတက်၌မိုင်းဆွဲတိုက်ခိုက်ရာစစ်ကားတစ်စီးပြက်စီးပြီးရှင်မတောင်တဝက်၌ရိတ်ခါများလဲလှယ်ကပြန်ဆင်းလာခြင်းဖြစ်ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရေစကြိုမြို့နယ်ပါကာဖာနေတူပခုတ်ကူခရိုင်တရင်အမကိုတို့ပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကြက်ဖက်စစ်သားပြူစောတိများမှာရမန်နီညပိုင်းတွင်ပခုတ်ကူမြို့တပ်မတရားတွေအတွင်းသို့ရောက်ရှိသွားပြီးဖြစ်ကြောင်းသိရပါသည်။အလားတူပခုတ်ကူမြို့နယ်ကန်တော်ရွာနှင့်ကမမြို့ကြား၌အကြက်ဖက်စစ်ကားတစ်စီးကိုဝိုင်းဝန်းပစ်ခတ်တိုက်ခိုက်ရာစစ်သားရဲပြူစောတိ၅ဦးသေဆုံးခဲ့ကြောင်းမြိုင်ပတ်ကဖာမှတာဝန်ရှိသူတွေကပြောကြားပါသည်။ရမန်နီဇူလိုင်လ25ရက်ညနေ4နာရီခွဲကပခုတ်ကူမြို့နယ်တင်ကဆစ်စေးကိမ်းမှာမောင်းနေလာတဲ့အာရာဖတ်အဖြူအောင်ရှင်တစီကိုကန်တော်ရွာနဲ့ကမမျိုးကြားရောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား2ဦးရဲတပ်ဦးပြူစောတိ2ဦးသေဆုံးပြီးစစ်သားတအုပ်သားလွတ်မြောက်သွားကြောင်းသေဆုံးစစ်သားရဲပြူစောတိတွေကိုကမရဲစခန်းတွင်၌ထားဖြစ်ခဲ့ပြီးမြောက်နယ်တကြိုလိုက်ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုအမြိုင်ပကဖတ်တရင်တက်ခွဲတင်တပ်ဖွဲ့ဝင်9များမှတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကြမ်းဖက်စစ်သားရဲပြူစောတိများ၏လှုပ်ရှားမှုများကိုစောင့်ကြည့်တိုက်ခိုက်နေခြင်းဖြင့်အမြန်ဆုံးမြင်မြန်ရကပြည်သူ့ဘက်သို့ကူးပြောင်းကြပါရန်အသိပေးထားပါရရှင်။သတင်းကြားရလေးကဒီလောက်ပါပဲရှင်။နောက်ဆက်အပ်ကြတဲ့အတွက်ဒီမှာကျေးဇူးတင်ရှင်။